မင်္ဂလာပါရှင်လိုလတ်တဲ့အာရှတန် RFA ရဲ့မနေ့ကသတင်းတွေကိုဆက်ပြီးထုတ်လွှင့်ပေးပါရမရှင်တိုက်ပွဲတွေဖြစ်နေတဲ့ရခိုင်ပြည်နယ်မြို့နယ်ရှစ်မြို့နယ်နဲ့ချင်းပြည်နယ်ပလောဝမြို့နယ်မှာအင်တာနက်လိုင်းတွေကိုအစိုးရကဖြတ်တောက်လိုက်တာဟာဒေတာရင်းလူသားချင်းစာနာကူညီရေးတွေအပေါ်ကြီးမားတဲ့သက်ရောက်မှုတွေပေါ်ပေါက်လာစေတယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်မြှင့်ရှင်ဟီလီကပြောလိုက်ပါတယ်သတင်းမီဒီယာတွေနဲ့လူသားချင်းစာနာကူညီရေးအဖွဲ့တွေကိုဝန်ရောက်ခွင့်ပိတ်ပင်ထားတဲ့လေတာမှာ အခုလိုအင်တာနက်ဆက်သွယ်မှုဖြတ်တောက်ခင်းမှုအပေါ်အထွန်းဆုံးရည်နေအကြောင်းလည်းပြောပါဗျာအလားတူပဲသတင်းနောက်များကာကွယ်စောင့်ရှောက်ရေးကော်မတီ CPJ ကအစိုးရရဲ့အင်တာနက်ဖြတ်တောက်မှုဟာရည်ရွယ်ချက်ရှိရှိသတင်းမှောင်ချရတဲ့လိုရည်ဖြစ်တယ်လို့ပြောလိုက်ပါဗျာရခိုင်နဲ့ချင်းပြည်နယ်ကမြို့နယ်၉ခုမှာအင်တာနက်ဖုန်းလိုင်းတွေကိုယာယီပိတ်ဖို့ဆက်သွယ်ရေးဝင်ကြီးဌာနကဂျော်လာ၂၁ရက်နေ့ကညွှန်ကြားခဲ့ပါဗျာအင်တာနက်ကိုတုံးပြီးဥပဒေမဲ့အပြစ်အမှားလုပ်ငန်းတွေပေါ်ပေါက်လာမယ့်အရေးနဲ့ငင်းချင်းအ í ကိုနှောက်ယှက်မယ့်အရေးတွေအကြောင်းလို့ဆိုပါဗျာ အင်းနဲ့ラインတွေဖျက်တောက်ခဲ့တာကိုပြန်ဖြန့်ပြေးပို့ပြီတောင်စုအစိုးရကိုတိုက်တွန်းကြောင်းအရေးကြီးဆိုကိုရခိုင်ပြည်နယ်လွှတ်တော်မှာမနေ့ကအတည်သွင်းခဲ့ပြီတော့ဂျိုလာ26ရဲ့နေ့မှာဆွေးနွေးကြမှာဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်မြောက်ဦးနဲ့မင်းပြမြို့နယ်မှာတက်မရော်နဲ့အေရခိုင်တက်တော်ရဲ့တိုက်ပွဲတွေကြောင့်နှစ်ဖက်တိုက်စုံးထိခိုက်ဒဏ်ရာရသူတွေရှိခဲ့ပါတယ်မြောက်ဦးမြို့နယ်ကြောက်ကြွာအနီးနဲ့မင်းပြမြို့နယ်ရွှေချင်းရွာနီးတို့မှာတင်းဦးတွေနေကတိုက်ပွဲဖြစ်ပွားခဲ့တဲ့အကြောင်းနှစ်ဖက်စလုံးကအတူပြုတ်ပြောဆိုပါတယ် ကြောက်ကြရွာတိုက်ပွဲမှာအေအေအဖွဲဘက်ကနှစ်ဦးတန်းရာရရှိခဲ့ပြီးတော့တက်မရော်သားတို့ချေဆောင်တယ်လို့အေအေပြန်ကြားရေးတာဝန်ခံခိုင်တုခက RFA ကိုပြောပါရတယ်။တက်မရော်တဲ့မယ်ပြန်ကြားရေးအဖွဲပြောရေးဆိုခွင့်ရှိသူပုံမှုကျုံစွန်မင်းထွန်းကတော့တက်မရော်ဘက်ကချေဆောင်တာမရှိဘူးလို့ RFA ကိုပြောပါရတယ်။ရွှေချင်းရွာတိုက်ပွဲမှာတက်မရော်ကရဟတ်ရင်ပစ်ကိုရယူပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့ပါရတယ်။အဲဒီတိုက်ပွဲမှာအေအေစကန်တခုနဲ့အေအေတက်ဖွဲ့ဝင်အလောင်းတချို့ကိုတက်မရော်ကသိမ်းဆီးရမိခဲ့တယ်လို့ပုံမှုကျုံစွန်မင်းထွန်းကပြောပါရတယ်။ အေးပြန်ကြ འི་ တာဝန်ခံခိုင်သူခါကတော့ရွှေကျင်ကျေးရွာအနီးကတိုက်ပွဲမှာသူတို့ဘက်ကထိခိုက်ဒေဆုံးမှုရှိဘူးလို့ပြောပါရရှင်။အေးအဖော်ဝင်တွေလို့ယူဆပြီးတမတော်ကဖမ်းဆီးဆစ်ဆီးနေတဲ့၈လောက်တည်းကညဦးမြွန်းနေပောက်တော့ပြင်းရွာသားအသက်23နှစ်ရွယ်ကိုနေမျိုးထွန်းမနေ့ကဒေဆုံးသွားပါရတယ်။သူ့ရုပ်အလောင်းကိုကြောက်တော့ဈေးရုံမှာပို့ထားရဆိုတဲ့သတင်းကလွဲပြီးဆဖမ်းကြတဲ့ကဗာတင်းမှာအဆက်အသွယ်မရဘူးလို့မိသားစုဝင်တဦးကပြောပါရ။ ခုနေမျိုးထွန်းဟာလက်သမားအလုပ်လုပ်ကင်နေသူဖြစ်ပြီးတော့အေးတက်ဖွဲ့ဝင်မဟုတ်ဘူးလို့လည်းမိသားစုဝင်ကပြောပါဗျာသူတို့ကိုကြောက်တော်မျိုးနဲ့မြို့မရဲစခန်းမှာစစ်ဆေးမေးမြန်းနေတယ်လို့တက်မတော်ကသတင်းထုတ်ပြန်ထားပါဗျာဒီတော့တွင်မှာပဲညာဦးမျိုးနဲ့ပေါက်ပင်ကွင်းကြေးရွာကကိုကျော်ဝင်းထွန်းဟာအစိုးရတက်မတော်ကတနက်နေ့ပြစ်ခတ်လို့ဘေဘက်ပါးမှတရားရရှိခဲ့ပြီးတော့တိမ်ညိုတိုက်နယ်ဈေးရုံမှာစီကူတာမှုခံယူနေရပါဗျာ သူနဲ့မိတ်ဆွေတူကိုအစိုးရတက်မတော်သားတွေကတနက်နေ့ပြစ်ခတ်ခဲ့တာကြောင့်လေပေါ်ကဆင်းပြေးခဲ့ရတယ်လို့ဒံရရသူကိုကျော်ဝင်းထွန်းက RFA ကိုပြောပါရတယ်။ဒီကိစ္စနဲ့ပတ်သက်လို့တက်မတော်ပြောခွင့်ရသူတွေစီဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးရှင်။ရခိုင်ပြည်နယ်ကစစ်ဘေးဒုက္ခသည်တွေအတွက်ဆစ်ဆောင်စကန်းတွေစောက်လုတ်ပေးဖို့ကျပ်ငွေ9ဘီလီယံကြော်ရထားပေမဲ့နေထိုင်မယ်လို့စီရင်ပေးတဲ့အင်ဒောင်စု ਨੇ ရာကြောင့်တိတိတမ6ဘီလီယံကြော်ပဲအသုံးပြုသွားမယ်လို့ပြည်နယ်အစိုးရကပြောပါရတယ်။ စေဝေဒုက္ခတဲ့အင်တောင်စု9000ကြောရှိပေမဲ့သယင်းပေးတဲ့အင်တောင်စု400ကြောပဲရှိတယ်လို့ရခိုင်ပြည်နယ်စီပင်သာရေးဝင်ကြီးဦးဝင်းမြင့်ကပြောပါဗူးသီးတောင်ရတဲ့တောင်မင်းပြညာဦးနဲ့ပုံနှိပ်ကျုံးမြနယ်ရိမှာတလာအတွင်းမှာအပိစောက်လုတ်ပေးဖို့အစိုးရကယာထားတာဖြစ်ပြီးတော့ဒုက္ခတွေရဲ့လုံခြုံရေးစံမာရေးနဲ့စာဝတ်နေရေးအတွက်အစိုးရကတာဝန်ယူမှာဖြစ်တယ်လို့ဝင်မြင့်ကပြောပါတယ် ရခိုင်ပြည်နယ်အတွင်းမှာအစိုးရတက်မတော်နဲ့ရခိုင်တက်တော်ရဲ့တိုင်ပေါ်တွေကြောင့်ထွတ်ပြေးတင်းရှောင်နေတဲ့ဒုက္ခတွေ3000လောက်ရှိရတယ်လို့အစိုးရကတရင်ထုတ်ပြန်ထားပေမဲ့ရခိုင်တိုင်းဒေသကြီးမျိုးနွယ်စုများအစည်းအုံကတော့ဒုက္ခတွေ5000နီးပါးရှိတယ်လို့ RFA ကပြောပါရရှင် ကချင်ပြည်နယ်လွတ်တော်မှာမြေဆုံဆီမံကိန်းနဲ့ပတ်သက်ပြီးတော့တရုတ်နိုင်ငံ CPI ကုမ္ပဏီကိုဟောပြောခွင့်ပေးခဲ့တာဟာတိုင်းပြည်ရဲ့အချုပ်အခြာအာဏာကိုထိပါးတာဖြစ်တဲ့အကြောင်းမြေဆုံဆီမံကိန်းအပိတိုင်ဖြတ်သိမ်းရေးနိုင်ငံလုံးဆိုင်ရာကွန်ရက်ကသဘောထားကြီးညာချက်ထပ်ဆောင်မနေ့ကထုတ်ပြန်လိုက်ပါတယ်။မြေဆုံဆီမံကိန်းကြောင့်ငလျင်တန်စိုးရိမ်စရာမရှိကြောင်းတရုတ် CPI ကုမ္ပဏီကပညာရှင်၄ဦးကကချင်ပြည်နယ်လွတ်တော်မှာဒမ်းနဲ့ဆေးဖတီကောင်းစင်နဲ့မြေဆုံဆီမံကိန်းဆက်လုပ်ဖို့ ပြခဲ့တဲ့ကျော်ဝခွနရင်းနေကဟောပြောဆွေးနွေးခဲ့တယ်လို့အဲ့ဒီဂျင်ညာချက်မှာဖော်ပြထားပါဗျ။အစိုးရအနေနဲ့ပြည်သူတွေရဲ့စံတားကိုလစ်လျူရှုပြီးတော့တရုတ်ကုမ္ပဏီကိုလွှတ်တော်ထဲမှာစီးယုံခွင့်ပေးခဲ့တဲ့အပေါ်လက်မခံနိုင်တဲ့အတွက်အခုလိုဂျင်ညာချက်ထုတ်ပြန်ရတာဖြစ်တယ်လို့မြေဆုံစီမံကိန်းအပိတိုင်ဖြတ်သိမ်းရေးနိုင်ငံလုံးဆိုင်ရာကွန်ရက်ကဦးစောရန်းကပြောပါဗျ။ဒါ့အပြင်မြေဆုံစီမံကိန်းစာချုပ်ကိုတလားအတွင်းပြည်သူလူထုကိုခြပြဖို့တောင်းဆိုသွားမယ်လို့လည်းပြောခဲ့ပါဗျာရှင်။ လိုက်စားမှုနဲ့ဖန်စီခေရာပီတရားရင်ဆိုင်နေရတဲ့တနင်္လာရက်ပိုင်းဝင်ကြီးချုပ်ဟောင်းဒေါက်တာဒေါ်လဲလဲမော်ကသူ့ရဲ့ဇနမယေးအာမကန်လျှောက်ထားချက်တွေကလိုအပ်တဲ့စစ်ဆေးချက်တွေကိုမနေ့ကတနင်္လာရက်ပိုင်းတရားလွှတ်တော်ယွန်းချင်းမှာတင်သွင်းလိုက်ပါဗါဒီတင်ပြချက်တွေကိုဒဝေပြည်သူစေယုံကြီးကဆရာဝန်ကြီးတစ်ယောက်ကိုခေါ်ယူစစ်ဆေးတင်ကြောင်းဒေါက်တာဒေါ်လဲလဲမော်ရဲ့အရှင်းလေးကိုလျှောက်ထားခဲ့ပါဗျာ အဲ့ဒီရှားထားချက်ကိုတရားရုံးကလက်ခံလိုက်ပြီးတော့ဒီကနေ့ဆစ်ဆေးဖို့ဆုံးဖြတ်လိုက်တဲ့အကြောင်းတနင်္လာနေ့တိုင်ဝေကြီးချုပ်ဟောင်းရဲ့ရှင့်နေဥနိုင်လင်းထုံးက RFA ကိုပြောက်ပါရတယ်။ဒေါက်တာဒေါ်လေးလေးမော်ဟာကင်ဆာရောဂါခန်းဆားနေရပြီးတော့အရင်ခြေသလုံးရုံကျိုးထားတဲ့ဒဏ်ရာရှိထားရကနေတဝဲချင်းဆောင်ထဲမှာခြော်လဲကလေးလို့စေကူထားဖို့လိုအပ်နေတဲ့ဆိုရဲအချက်နှစ်ခုနဲ့အာမခံရဖို့အတွက်ရှားထားခဲ့တာဖြစ်ပါတယ်။ ဒေါက်တာတော်လေးလေးမော်ဟာပြီးခဲ့တဲ့ AB လကလည်းအာမခံပေးဖို့လျှောက်ထားခဲ့ပြီးတော့တရားသူကြီးကပယ်ချခဲ့ပါရဲ့ရှင်။ยาတီတုတ်ကွေး H1N1 ကြောင့်ဇွန်လ22ရက်နေ့ကရန်ကုန်ဆေးရုံကြီးမှာအမျိုးသားတအူးထပ်ပြီးသေဆုံးခဲ့တာကြောင့်သေဆုံးသူစုစုပေါင်း9ဦးရှိသွားပြီဖြစ်ပါတယ်။လက်တလုံးမှာရောဂါပိုးစစ်ဆေးသူ99ဦးနဲ့မှာ ကိုတွေ့ထားသူ23နဲ့သိဆုံးသူ9ဦးရှိသွားပြီလို့နေပြီးတော့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကဒေါက်တာဒေါ်ဖြူဖြူအေးကပြောပါရစေ။တိုင်းနယ်ပြည်နယ်အသီးသီးကစေးယုံစေးကန်းတွေနဲ့နယ်ဇက်ကိတ်တွေမှာဆောင်ကြည့်လုံငန်းတွေကိုတွုံးမြင့်လှူဆောင်နေပြီးတော့ရောဂါဖြစ်ပွားတဲ့လူနာတွေကိုလည်းသီးသန့်ထားရှိပြီးစေဝအလုံအလောက်နဲ့ကုသပေးနေတယ်လို့လည်းထုတ်ပြန်ထားပါရစေ။ ပြီးခဲ့တဲ့2018ခုနှစ်အတွင်းမှာ H1N1 ယောဂပိုးတွေ့ရှိသူ406ဦးရှိခဲ့ပြီးတော့သေဆုံးတဲ့သူ38ဦးရှိခဲ့ပါတယ်။2018ခုနှစ်မှာတော့ H1N1 ယောဂပိုးတွေ့ရှိတဲ့သူ73ဦးရှိခဲ့ပြီးတော့သေဆုံးသူမရှိခဲ့ဘူးလို့သိရပါတယ်။သေဆုံးသူအများစုဟာတက်ကြီးရွယ်ကြီးကလေးတွေစီးချိုသွေးရောနှလုံးနဲ့အသက်ရှူလမ်းကြောင်းယောဂအခန့်ရှိသူတွေဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနကတင်ပြထုတ်ပြန်ထားပါတယ်ရှင်။ဒီနေ့မှတ်ခင်းတဲ့တဲ့င်းတွေကတော့ဒီလောက်ပါပဲရှင်။ အာရဖီကိုကြည့်ရှုနာစနေတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီမေဂျူလာမျိုးပါ။